မင်္ဂလာပါခင်ဗျာဧပြီလ12ရက်နေ့ညနေ4နာရီမျက်စိမှ News Hour မျက်စိမှသတင်းစီစဉ်ကနေကြိုဆိုပါရစေကျွန်တော်ဆိုင်းခမ်းပါအခုတင်ဆက်ပေးသွားမယ့်သတင်းတွေကတော့မြန်မာနိုင်ငံမှာနေရက်စွန့်ခွာသူဦးရေစံချိန်တင်မြင့်တက်နေတဲ့သတင်းရခိုင်မှာတကြံပွဲမပြုတ်လောက်ကြဖို့အချက်3ချက်ကိုအေအေးထုတ်ပြန်တဲ့သတင်းပါကစ္စတန်မှာထရက်ကားတစ်စင်းကျောက်ထဲပြုတ်ကျပြီးလူ18ဦးသေဆုံးတဲ့သတင်းအမျိုးသမီးတီးတန့်ပကြီးပြပွဲကိုကြားမှမခွဲကြဘဲကြည့်ရှုခွင့်ပြုဖို့ဩစတြေးလျတရားရုံးအမိန့်ချတဲ့သတင်းပါဝင်တခြားစိတ်ဝင်စားဖွယ်သတင်းတွေကိုလည်းတင်ဆက်ပေးသွားမှာပါခင်ဗျာမြန်မာနိုင်ငံမှာနေရက်စွန့်ခွာသူဦးရေစံချိန်တင်မြင့်တက်နေတဲ့သတင်းကိုတင်ဆက်ပေးပါမယ်သတင်းပြည်စုံကိုကိုရဲရင်ကပြောပြပေးပါပါမြန်မာနိုင်ငံတဝန်းစီရီပရိပခတွေကြောင့်နေရက်စွန့်ခွာထွက်ပြေးနေရသူအရေအတွက်ဟာစံချိန်တင်မြန်မာလာနေစေဖြစ်တယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းစပ်ညှိနှိုင်းရေးယူ UN OCHA ရဲ့နောက်ဆုံးထုတ်ပြန်ထားတဲ့ထုတ်ပြန်ချက်အရသိရပါဗျ။2021ခုနှစ်အာဏာသိမ်းမှုဖြစ်စဉ်နောက်ပိုင်းအိုးရင်စွန့်ခွာထွက်ပြေးရသူ 1.5 တန်းကျော်ရှိခဲ့ပြီးယခင်ရှိနေပြီးသားအရေးအတွက်နဲ့ပေါင်းရင်နိုင်ငံတဝန်းမှာအိုးမဲအိမ်မဲဖြစ်ရသူ 1.8 တန်းကျော်ထိရှိလာနေတယ်လို့ဆိုပါတယ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်နိုင်ငံအဝန်မှာလူမျိုးစုလက်နက်ကင်အင်အားစုတွေစုစည်းပြီးစစ်ကောင်စီကိုအဘက်ဘက်ကထိုးစစ်ဆင်ရကနေစစ်ဘေးရှောင်အများအပြားနေရဲစွန့်ခွာလာရတာပါအခုအခါစစ်ဘေးဒုက္ခသည်အများစုဟာစားနပ်ရိက္ခာမလုံလောက်မှုတွေနဲ့အခက်အခဲမျိုးစုံကိုရင်ဆိုင်ကြုံတွေ့နေရပြီးတောက်သုံးရီရှားပါမှုဒဏ်ကိုပါရင်ဆိုင်နေကြရတယ်လို့လည်းထုတ်ပြန်ကြမှာပါရှိပါတယ်ပြီးခဲ့တဲ့မတ်လအတွင်းစစ်ကောင်စီတပ်တွေနဲ့လူမျိုးစုလက်နက်ကင်တပ်ဖွဲ့တွေကြားတိုက်ပွဲတွေကြောင့်စစ်ဘေးရှောင်အရေးအတွက်ပိုများလာကြောင်းထောက်ပြထားပါတယ်။မြန်မာနိုင်ငံမှာမကြခင်မိုးရာသီကာလကြာရောက်တော့မှဖြစ်တာကြောင့်ရိက္ခာတွေကိုဖြည့်ဆည်းဖို့ရန်ပုံငွေအရေးပေါ်လိုအပ်နေသလိုရန်ပုံငွေရရှိမှုနည်းပါတာကြောင့်ထောက်ပံ့ရေးအစီအစဉ်အလုံးမတွင်ဖြစ်နေတယ်လို့ UN OCHA ကဧပြီ5ရက်နေ့ကထုတ်ပြန်ခဲ့တဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။2024ခုနှစ်အတွင်းမြန်မာနိုင်ငံထဲမှာလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေအတွက်ဒေါ်လာတန်း990တောင်းခံထားပေမဲ့400ခန့်လုံးသာရရှိသေးတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းစပ်ညှိနှိုင်းရေးယူ UN OCHA ကဧပြီလ5ရက်မှာသတင်းထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့2023ခုနှစ်အတွင်းလူသားချင်းစာနာမှုအကူအညီလိုအပ်နေတဲ့လူဦးရေ 3.2 တန်းကိုကူညီခဲ့ပေမဲ့ရန်ပုံငွေမလုံလောက်မှုနဲ့ကန့်သက်ပိတ်ပင်မှုတွေကြောင့် UN OCHA ရဲ့ငွေအစီအစဉ်တိုင်းဆောင်ရွက်နိုင်တာမရှိခဲ့ဘူးလို့လည်းမတ်လ3ရက်နေ့ထုတ်ပြန်ကြမှာထည့်သွင်းရေးသားထားပါဗျ။2023ခုနှစ်အတွင်းမှာလည်းလိုအပ်တဲ့ရန်ပုံငွေရဲ့38ရာခိုင်နှုန်းသာရရှိခဲ့တယ်လို့လည်း UN OCHA ကထုတ်ပြန်ထားပါဗျ။စစ်ကောင်စီကပြည်သူလူထုကိုပြစ်မှတ်ထားတိုက်ခိုက်မှုများကြောင့်ပြည်သူများအသက်အိုးရင်ထိခိုက်နစ်နာမှုများစွာရင်ဆိုင်ခံစားနေရတဲ့အပြင်အလူရှင်များနှဲပါလာမှုနဲ့ကုန်စည်တို့မြင့်တက်လာမှုတို့ကြောင့်စားဝတ်နေရေးအခက်အခဲများစွာရှိနေကြောင်းသိရပါဗျ။ UN OCHA ရဲ့စည်ရင်းပြုစုမှုအရာစစ်တပ်အာဏာသိမ်းမှုအပြီးနေရက်စွန့်ခွာရသူဦးရေမှာ 1.5 တန်းကျော်လို့ဖော်ပြထားပေမဲ့ဒေတာအလိုက်မြေပြင်ကူညီကယ်ဆယ်ရေးဆောင်ရွက်နေသူများဒေတာအခြေဆိုင်အဖွဲ့များရဲ့ထုတ်ဖော်ပြောကြားမှုနဲ့ထုတ်ပြန်ချက်များအရာ UN OCHA ရဲ့စည်ရင်းထက်ပိုမိုများပြားနိုင်ကြောင်းသိရပါဗျ။ရခိုင်ပြည်နယ်အတွင်းရခိုင်တပ်တော် AA နဲ့စစ်ကောင်စီတို့ကြားတိုက်ပွဲတွေပြင်းထန်နေပြီးအိုးမဲအိမ်မဲထွက်ပြေးနေရတဲ့အရက်သားပြည်သူအများအပြားဟာတောက်သုံးရီရှားပါတဲ့ဒုက္ခကိုရင်ဆိုင်နေရတဲ့အကြောင်းသတင်းထုတ်ပြန်ထားပါတယ်။အခုရက်ပိုင်းတွင်းမှာလည်းကရင်ပြည်နယ်မြောက်ဒီမြို့တိုက်ပွဲတွေကြောင်းဧပြီလ10ရက်နေ့တရက်ထဲမှာပဲထိုင်းနိုင်ငံမဲဆောက်မြို့ဘက်ကိုစစ်ဘေးရှောင်ပြည်သူထောင်ထဲချပြီးချစ်ကြည်ရေးတရားမှတဆင့်ဝင်ရောက်ခဲ့ကြောင်းထိုင်းအာဏာပိုင်တွေနဲ့သတင်းဌာနတွေကဖော်ပြထားပါတယ်။အမျိုးသမီးတီးတန့်ပကြီးပြပွဲကိုကြားမှမခွဲကြဘဲကြည့်ရှုခွင့်ပြုဖို့ဩစတြေးလျတရားရုံးအမိန့်ချတဲ့သတင်းကိုကိုနေဦးမောင်ကတင်ဆက်ပေးမှာပါအမျိုးသားတွေကြည့်ရှုခွင့်မပြုတဲ့ပကြီးပြပွဲတစ်ခုကိုကြားမှမခွဲကြဘဲကြည့်ရှုခွင့်ပြုဖို့ဩစတြေးလျတရားရုံးကအမိန့်ချမှတ်ခဲ့တဲ့အတွက်ဝမ်းနဲမီကြောင်းပြပွဲစီစဉ်သူပကြီးဆီယာမကဧပြီလ17ရက်ကြာသပတေးနေ့ကကြေညာလိုက်ပါတယ်ရာဇဝင်များစွာတည်ရှိနေကြတဲ့ခွဲခြားဆက်ဆံမှုတွေနဲ့အမျိုးသားတည်တံ့လူမှုရေးအသင်းအဖွဲ့တွေကိုစန့်ကျင်မှုအဖြစ်ပကြီးဆီယာမကီယာရှာကဲချလီဟာတက်စ်မာနီယာရှိ Old and New အမှုပညာပြတိုင်း MONA မှာအမျိုးသမီးတည်တံ့ပြပွဲတစ်ခုစီစဉ်ခဲ့ပါတယ်။ပြီးခဲ့တဲ့နှစ်ကထိတ်တန်းပကြီးအမှုပညာရှင်တွေနဲ့ရှေးဟောင်းပကြီးလက်ရာတွေဆွေးစည်းထားတဲ့စကြင်းကြောက်ခဲဧကန်အတွင်ဝင်ရောက်ဖို့ညှင်းဆို့ခံရတဲ့အမျိုးသားဧည့်သည်တွေကခွဲခြားဆက်ဆံခံရကြောင်းတရားရုံးကိုတိုင်ကြားခဲ့ပါတယ်။
Piagan Wenji, Australia and with those and our dollar based on the area dry, Mudami Piagan Bawen, Piarachi area Alongo, Wenyo Chishugan Yadanja, did the Rimba Temabe, Diaunga, Michamalai Bari, Piadaiha, Tasmania, Quaja Sassamu Tapia, Eubrigo, Chupaka, Nasashia, Dwayne, Mudami Mahotu Rigoba, Wenyaku and Pubo, Diaunga, Michamalai Bari. ချခိုင်ပြည်နယ်မှာလက်ရှိတိုက်ပွဲတွေပြင်းထန်နေခြင်းဖြစ်တာကြောင့်တကြံကာလအတွင်းမြို့ပြနဲ့ကြေးလက်ဒေသတွေမှာလူစုလူဝေးနဲ့ပျော်ပွဲရွှင်ပွဲတွေမပြုလုပ်ကြဘူးအချက်၃ချက်ကိုအာရခတပ်တော် AA အပြုံလိုက်အသက်သေဆုံးမှုထိခိုက်ဒဏ်ရာရရှိမှုတွေကနေကြိုတင်ကာကွယ်နိုင်မှုအတွက်ထုတ်ပြန်ထားတဲ့အချက်တွေကိုလိုက်နာကြဖို့လဲကြေညာချက်မှာတိုက်တွန်းထားပါတယ်စစ်ကောင်စီတပ်ကလူစုလူဝေးဟုယူဆရသည့်နေရာများကိုလေကြောင်းမှဘုံးကျဲတိုက်ခိုက်ခြင်းနှင့်လက်နက်ကြီးများဖြင့်ပစ်ခတ်တိုက်ခိုက်ရန်ကြိုးပမ်းနေသည်လို့ အေးရဲ့ကြေညာချက်မှာဖော်ပြထားပါတယ်။ဒါပေမဲ့စစ်ကောင်စီဘက်ကတော့ရခိုင်ပြည်နယ်မှာတကြံပွဲတော်ကိုအရင်နှစ်တွေအတိုင်းကျင်းပပြုလုပ်သွားမယ်လို့ရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးလာသိန်းကဧပြီလ၄ရက်နေ့မှာပြောထားပြီးဖြစ်မြောက်အောင်ကျင်းပဖို့လဲစီစဉ်နေပါတယ်။စစ်ကောင်စီရဲ့ထိန်းချုပ်မှုအောက်ရှိနေစေဖြစ်တဲ့မြို့တော်စစ်သွေးမှာဗဟိုမှန်တပ်တစ်ခုသာဖွင့်လှစ်မှာဖြစ်ပြီးအချိန
တော် AA နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားခဲ့ရမှာလက်ရှိအချိန်ထိမြို့ကိုမြို့ကို AA ကတင်ပိုက်ထားပါတယ် AA ထိန်းချုပ်ထားတဲ့မြို့တွေနဲ့အချို့ကိုစစ်ကောင်စီတပ်ကပစ်ခတ်တဲ့လက်နက်ကြီးတွေကြားရောက်ပောက်ကွဲတာနဲ့လေကြောင်းဘုံကျဲတိုက်ခိုက်မှုတွေကြောင့်အရသာထိခိုက်ဒေဆုံးမှုတွေဆက်ရှိနေဆဲဖြစ်တယ်လို့ဒေသခံတွေထံကသိရပါတယ်ခင်ဗျာမြန်မာပြည်ပခတွေထိုင်းမြေပေါ်အထိရောက်ရှိခွင့်ပြုမှာမဟုတ်ကြောင်းထိုင်းဝန်ကြီးချုပ်ကပြောတဲ့တဲ့မှာကိုရင်းကတင်ဆက်ပေးမှာဖြစ်ပါတယ်မြန်မာနိုင်ငံတွင်ဖြစ်ပွားနေတဲ့ပြည်ပခများကိုထိုင်းမြေပေါ်အထိရောက်ရှိခွင့်ပြုမှာမဟုတ်ဘဲစစ်ကောင်စီရဲ့တိုက်လေယာဉ်များကိုလည်းထိုင်းလေပိုင်နက်မှပြန်တန်းခွင့်ပေးမှာမဟုတ်ကြောင်းထိုင်းဝန်ကြီးချုပ်ဆရဒတာဗီစင်ကထုတ်ဖော်ပြောဆိုလိုက်ပါတယ်ထိုင်းမြန်မာနယ်စပ်မြဝတီမြို့မှာစစ်ကောင်စီတပ်နဲ့တော်လှန်ရေးအဖွဲ့များကြားရတန်ကြာတိုက်ပွဲများဖြစ်ပွားနေမှုနဲ့ပတ်သက်ပြီးပြောကြားရမှာအခုလိုထည့်သွင်းပြောကြားသွားခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံမှပြည်ပခါနဲ့တိုက်ခိုက်မှုများကိုထိုင်းနိုင်ငံဘက်ကရောက်ရှိမှုမျိုးကိုလက်ခံမှာမဟုတ်ကြောင်းထိုင်းနိုင်ငံရဲ့လေပိုင်နက်ကိုစစ်ကောင်စီရဲ့တိုက်လေယာဉ်များကအသုံးပြုမှာကိုလည်းခွင့်ပြုမှာမဟုတ်ကြောင်းထိုင်းစစ်တပ်နဲ့နိုင်ငံခြားရေးဝန်ကြီးဌာနကိုရှင်းလင်းသောပြတ်သားသောညွှန်ကြားမှုနဲ့သတင်းစကားပေးပို့ထားကြောင်းမြန်မာပြည်တွင်းဖြစ်ပျက်နေမှုတွေဟာပြည်တွင်းရေးပြဿနာဖြစ်ကြောင်းထိုင်းဝန်ကြီးချုပ်ကပြောဆိုထားပါတယ်။ထိုင်းလေပိုင်နက်မှာကင်းလဲ့မှုများလှုပ်ဆောင်နေပြီးအိမ်နီးချင်းမြန်မာနိုင်ငံနဲ့တင်းမာမှုများမဖြစ်ပွားလို့ကြောင်းမြန်မာဒုက္ခသည်တသိန်းကိုလက်ခံသွားမှာဖြစ်ပြီးလက်ရှိအခြေအနေကိုလည်းပြန်လည်သုံးသပ်နေကြောင်းထိုင်းဝန်ကြီးချုပ်ကပြောကြားခဲ့ပါတယ်။ဒါအပြင်ထိုင်းမြန်မာနယ်စပ်မြဝတီမြို့ကိုကရင်လွတ်မြောက်ရေးတပ်မတော် KNLA နဲ့ပူးပေါင်းတပ်ဖွဲ့တွေကထိန်းချုပ်ထားပြီးလို့ဧပြီ17ရက်နေ့ကကြေညာချိန်မှာပဲနေဆက်အနီမှာပိုဆိုးလာတဲ့ပြည်ပခတွေနဲ့ပတ်သက်ပြီးစိုးရင်ပူပန်ကြောင်းနဲ့လက်ရှိမြန်မာအခြေအနေနဲ့ပတ်သက်ပြီးအာဆီယံကပူးတွဲကြေညာချက်ထုတ်ပြန်ဖို့လိုအပ်ကြောင်းထိုင်းနိုင်ငံကြားရေးဝန်ကြီးပန်ပရိဘိုင်ယန်တာနူကရာကလည်းပြောပါတယ်ထိုင်းနိုင်ငံရဲ့ဒုတိယဝန်ကြီးချုပ်လည်းဖြစ်တဲ့နိုင်ငံကြားရေးဝန်ကြီးပန်ပရိဟာပြည်ပခတွေဖြစ်နေတဲ့နေဆက်နဲ့အနီးဆုံးဖြစ်တဲ့မဲဆောက်မြို့ကိုလည်းသွားဖို့ရှိနေပါတယ်ကရင် KNLA တပ်နဲ့ပြည်သူ့ကာကွယ်ရေး PDF ပူးပေါင်းတပ်တွေစင်းနေနိုင်ခဲ့တဲ့မြဝတီမျိုးကတိုက်ပွဲကြောင်းထိုင်းနိုင်ငံဘက်တက်ရောက်မှုတွေကိုလေးလာဖို့အတွက်မြဝတီနဲ့ကပ်နေတဲ့ထိုင်းနိုင်ငံမဲဆောက်မျိုးကိုဧပြီလ12ရက်နေ့မှာတွားရောက်မှာဖြစ်တယ်လို့ထိုင်းနိုင်ငံဂျာယီဝင်ကြီးပန်ပရိကပြောပါတယ်မြဝတီမျိုးမှာစစ်တပ်ရဲ့နောက်ဆုံးလက်ကျန်ခလာရ295စစ်စခန်းကစစ်သားတွေစုခွာသွားပြီးနောက်မြဝတီမျိုးကို KNLA တပ်နဲ့ PDF ပူးပေါင်းတပ်တွေကစီးနင်းနိုင်ခဲ့တာဖြစ်ပါတယ်စစ်တပ်ဘက်ကလည်းလေကြောင်းတိုက်ခိုက်မှုတွေဆက်လုပ်နေတာကြောင့်မြဝတီမျိုးကနေထိုင်းနိုင်ငံဘက်ကိုထွက်ပြေးဝင်ရောက်ဖို့ကြိုးစားသူထောင်ထဲချီရှိနေပါတယ်မြဝတီမျိုးနဲ့မဲဆောက်မျိုးကိုဆက်ထားတဲ့တရားရဲ့ထိုင်းနိုင်ငံဘက်ချမ်းမှာထိုင်းစစ်တပ်ကတန်ကြက်ကကားတွေအပါအဝင်လုံခြုံရေးအပြည့်အဝချထားပါတယ်ထိုင်းအစိုးရနဲ့စစ်တပ်ကအထူးကွန်မန်ဒိုတပ်ဖွဲ့ကိုစေလွတ်က
ထိုင်းမြန်မာနယ်စပ်လုံခြုံရေးကိုအင်အားဖြည့်ထားကြောင်းထိုင်းသတင်းမီဒီယာတွေရဲ့သတင်းဖော်ပြချက်အရသိရပါဗျ။ယခုချိန်မှာမြောက်ဝတီမြို့မှာရှိတဲ့အာနာသိန်းအကျန်းဖက်စစ်ကောင်စီတပ်စခန်းအလုံးကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးဖြစ်ကမြောက်ဝတီမြို့မှာရှိတဲ့တပ်စခန်းများအလုံးကိုလက်လွတ်ဆုံးရှုံးလိုက်ရတဲ့အာနာသိန်းစစ်ကောင်စီတပ်တွေအနေနဲ့အရသာပြည်သူလူထုများနေထိုင်ရာနေရာဒေသများအတွင်ကိုလေကြောင်းမှဘုံကျဲတိုက်ခိုက်မှုများအချိန်မရွေးပြုတ်လုလာနိုင်တဲ့အတွက်ပြည်သူလူထုများအနေနဲ့တတိဖြင့်ဘေးကင်းလုံခြုံရာနေရာတွေမှာနေထိုင်ကြရန် KNU ကသတင်းထုတ်ပြန်ထားပါတယ်ချင်းပြည်နယ်တောင်ပိုင်းမင်းတပ်မြို့ဝယ်မှာရှိတဲ့စစ်ကောင်စီတပ်တွေတပ်ဆွဲထားတဲ့မီးတပ်ဂုံးဝန်ထမ်းအင်ယာနီမီးလောင်ကျွမ်းခဲ့ပြီးစစ်ဘေးရှောင်နေရဲ့နေအိမ်23လုံးဆုံးရှုံးခဲ့တယ်လို့ဒေသခံတွေထံကသိရပါတယ်ဧပြီလ17ရက်နေ့နေ့လယ်2:25မိနစ်ခန့်မှာမီးစတင်လောင်ကျွမ်းခဲ့တာဖြစ်ပြီးညနေ6နာရီခွဲအချိန်ထိမီးငြိမ်တက်ခဲ့ရတယ်လို့ဒေသခံတူကမျက်စိမှောက်ကိုပြောပါတယ်။လူတွေမရှိဘူးအင်အားလုံးကရွာဘက်တွေမှာစစ်ဘေးရှောင်ကြတာစစ်ရှောင်တာကနှင်းနဲ့ချီပြီးအခုညနေ4မှာပြည်သူတွေဝိုင်းငြိမ်ကြလို့စက်မကူးတော့တာပါလို့ဒေသခံကပြောပါတယ်။မီးလောင်ရတဲ့အကြောင်းရင်းကိုတော့မသိရှိရသေးပါဘူး။မီးစတင်လောင်ကျွမ်းတဲ့နေရာပတ်ဝန်းကျင်မှာစစ်ကောင်စီတပ်တွေကမြေမုံမိုင်းတွေထောင်ထားတယ်လို့ဒေသခံတွေကပြောပါတယ်။အဲဒါကြောင့်အနီးအနားပတ်ဝန်းကျင်နေသူတွေဟာချက်ချင်းမလာရဲကြပဲမီးကူးဆက်မှုလျင်မြန်ခဲ့ရတာဖြစ်တယ်လို့ဒေသခံသတင်းရင်းမြစ်ကဆိုပါတယ်။ပြီးခဲ့တဲ့မတ်လ၁ရက်နေ့ကလည်းမင်းတပ်မြို့ဘဝတရက်ကွက်လူမှုဝန်ထမ်းရုံးအရှိဘကလူနေအိမ်၈လုံးမီးလောင်ကျွမ်းခဲ့ပါတယ်။အဲ့ဒီအချိန်ကလည်းမင်းငိမ့်တက်ဖို့ရေမရှိတာကြောင့်အခက်အခဲအလွန်ကြုံတွေ့ခဲ့ရတယ်လို့မင်းတပ်မြို့ဒေသခံတွေကပြောကြပါဗျခင်ဗျာပါကစ္စတန်မှာထရက်ကားတစ်စင်းကျောက်ထဲပြုတ်ကျပြီးလူ18ဦးသေဆုံးတဲ့သတင်းကိုကုန်ရုံးမောင်ကတင်ဆက်ပေးမှာပါပါကစ္စတန်နိုင်ငံအနောက်တောင်ပိုင်းမှာဖျားဘူးရင်တစ်စင်းကျောက်ထဲထိုးကျခဲ့ရာခီးတဲ့18ယောက်သေဆုံးပြီး41ယောက်ဒဏ်ရာရရှိခဲ့တယ်လို့တာဝန်ရှိသူတွေကဧပြီလ17ရက်ကြာသပတေးနေ့မှာပြောကြားခဲ့ပါတယ်ရမတော်တဆမှုဟာဘော်ဒူးနေဒေတာစံတော်ချိန်ည10နာရီလောက်ကဘာလူချစ်စတန်ပြည်နယ်ဟက်ခရိုင်မှာဖြစ်ပွားခဲ့တာဖြစ်ကြောင်းခရိုင်လက်ထောက်ကော်မရှင်နာမူနီယာအာမက်က AFP ကိုအတည်ပြုပြောကြားခဲ့ပါတယ်။လမ်းကွေတစ်ခုမှာထရက်ကားကအရှိန်လွန်ပြီးဖျားကြောင်းအနည်းကကြောက်ထဲကိုထိုးကျသွားခဲ့တယ်လို့သူကဆက်ပြောပါတယ်။ကားပေါ်ကခုန်ချခဲ့တဲ့ယာဉ်မောင်းကိုဘေးကင်းစွာကယ်ဆယ်နိုင်ခဲ့တယ်လို့သိရှိရပါတယ်။ဘေးအန္တရာယ်ကင်းရှင်းရေးအစီအမံတွေညှော်ရဲခြင်းရင်းမောင်းတွေရဲ့ကျွမ်းကျင်မှုမရှိခြင်းနဲ့တည်ယူပို့ဆောင်ရေးအခြေခံအဆောက်အဦတွေအရေးသွေးမမီတဲ့ပါကစ္စတန်မှာတေဆုံးမှုမြင့်မားတဲ့ရင်းမတော်တဆမှုတွေမကြာခဏဖြစ်ပွားလေရှိပါတယ်။ခေါ်ထွက်ရေးလှုံ့ဆော်မှုစွဲချက်နဲ့အမျိုးသားတဦးကိုဟောင်ကောင်တရားရုံးကထောင်ဒဏ်ချမှတ်တဲ့တဲ့မှာကိုနေဦးမောင်ကပဲဆက်လက်တင်ဆက်ပေးပါပါခင်ဗျာ။မျိုးတော်အတွက်ဘေကျင်းကပြဋ္ဌာန်းထားတဲ့မျိုးသားလုံခြုံရေးဥပဒေအောက်မှာပထမဆုံးအဖြစ်နဲ့ခွဲထွက်ရေးလှုံ့ဆော်မှုဆွဲချက်နဲ့နိုင်ငံသားနှမျိုးခံယူထားသူပေါ်တူဂီဇာတိဟောင်ကောင်မျိုးသားတို့ကိုဧပြီလ17ရက်ကြာသပတေးနေ့ကထောင်ဒဏ်5နှစ်ချမှတ်လိုက်ပါတယ်။ဝမ်ကင်ချောင်းခေါ်ဂျိုးဆက်ဂျွန်ဟာဖေဖော်ဝါရီလရုံးချိန်အတွင်းသူ့ကိုယ်သူပြည်တည်အခြေဆိုင်ဟောင်ကောင်လွတ်မြောက်ရေးပါတီရဲ့ဥက္ကဋ္ဌဖြစ်ကြောင်းနဲ့အပြစ်ရှိကြောင်းဝန်ခံခဲ့ပြီးပါတီရဲ့ online platform 6ခုအတွက်စီမံခန့်ခွဲသူလည်းဖြစ်ကြောင်းသိရှိရပါတယ်။လူသိနေတဲ့အဖွဲ့ရဲ့ရည်မှန်းချက်တွေထဲမှာတရုတ်နိုင်ငံကဟောင်ကောင်ကိုတရားမဝင်သိမ်းပိုက်ထားမှုကိုကြေညာဖို့ဟောင်ကောင်ကိုတပ်ဖွဲ့ဝင်တွေဆေလွတ်ပေးရန်ဂျီဒိန်နဲ့ American တို့ကိုအကူအညီတောင်းဖို့နဲ့ဒဏ္ဍာဟာယနိုင်ငံများအဖွဲ့ရဲ့လွတ်လပ်သောအဖွဲ့ဝင်နိုင်ငံဖြည့်ရေးတောင်းဆိုဖို့စတာတွေပါဝင်ကြောင်းတရားရုံးကပြောပါတယ်။ပါတီရဲ့ Social Media Platform ပေါ်ရှိ Post ပေါင်း42ခုဟာခွဲထွက်ရေးလှုံ့ဆော်မှုပြစ်မှုမြောက်ကြောင်းစွဲချက်တင်ခံရပြီး၎င်း Post တွေထဲမှာနိုင်ငံခြားတပ်တွေဝင်ရောက်ဆွတ်ဖက်ပေးရေး Online တောင်းဆိုစာတွေနဲ့ဟောင်ကောင်အတွက်စစ်တပ်တည်ဆောက်ရေးအများပြည်သူဆိုင်ရာရန်ပုံငွေထူထောင်ဖို့တွေပါဝင်ပါတယ်။မြစီမနျူးစ်ဟာဝါမြစီမသတင်းအစီအစဉ်ကိုတင်ဆက်ပေးကြတာပါကြည့်ရှုအားပေးကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ